ဒီမြောက်ပိုင်းအေရီမှာတော့အကိုရဲနဲ့ဘာတောင်းဝင်ယူထားတာလဲမသိဘူးခင်ဗျာ။ဘလူးကွန်ပီရဲ့တောင်းဝင်ယူခဲ့ပါဟုတ်ကဲ့ခင်ဗျာ92မှာစစ်တောက်လမ်းရေးတရှူတွေဆိုပြီးတော့မှဆွဆဲဖန်းစီပြီးတော့မှနှိမ့်ဆက်တက်ပြတ်ခဲ့လို့တည်ဆုံးတဲ့ဒီလေးရာစုပေါင်း30ရှိရှိခဲ့တယ်။ဒဏ်ရာဒိဋ္ဌန်စာရပြီးတော့မှတို့လိုက်တို့လိုက်ပြန်လဲထွက်ပြေးကြရတဲ့ဒီအာလုံးစုစုပေါင်းကအယောက်80လောက်ရှိခဲ့တာအလွန်ခဲ့တဲ့အနည်း20ရောက်အရင်တော့ကတော့ဒီလိုအမတ်တရားနေတွေကျွန်တော်တို့ကြေရည်ပြင်းပြင်းကျင်းပနိုင်ခဲ့တာမရှိခဲ့ဘူးဘာလို့လဲဆိုတော့နိုင်ငံရေးအခြေအနေအရာလဲပါတယ်နောက်လွတ်လပ်မှုပေါ့ဒီမီဒီယာလွတ်လပ်မှုအတိုင်းလေးနောက်အခုလိုပေါ့ Facebook တို့ဘာလို့ဒီ ID level တွေကျယ်ဝန်းလာတဲ့အခါကျတော့ကျွန်တော်တို့ကဒီကိစ္စကိုကြေရည်ပြင်းပြင်းနဲ့ကဘာတိပေါ့အဖွဲ့စည်းတွေအားလုံးဒီအဖွဲ့စည်းတွေအားလုံးကကိစ္စကြီးပြည်ရင်တိထိုက်တဲ့အချိန်ရောက်ပြီလို့ယူဆတဲ့အတွက်ကျွန်တော်တို့အနေနဲ့ရောက်နေတဲ့ဒီအားလုံးကကိုယ်အသိစိတ်နဲ့ကိုရောက်ရနေရနေပြီးတော့ Facebook ဒီမှာရေးကြတယ်တို့ဖြစ်စဉ်တွေရေးကြတယ်အဓိကတော့အဲ့ဒီဖြစ်စဉ်မှာတည်ဆုံသွားခဲ့ကြတဲ့ကောင်းသားရဲဘော်တွေရှိထောက်လိုင်းကြီးလို့ဆွဆဲပြီးတော့မတရားခံရတဲ့ကျောင်းသားရဲဘော်တွေရဲ့သူတို့ရဲ့တမိုင်းတံမှုတွေဆုံးရှုံးမှုမဖြစ်ရအောင်လေ။နောက်သူ့အဖွဲ့အစည်းကဘလို့မှလက်မခံနိုင်တော့တဲ့ဒီရာဇဝတ်ပြစ်မှုတွေအမှန်တကယ်ဖြစ်ခဲ့တယ်ဆိုတာကိုကျွန်တော်တို့သူ့အဖွဲ့အစည်းတရင်ပြေးတာ။ဒါကျွန်တော်တို့ဒါတွေကိုအနည်း20လုံးလုံးမျိုးသိခဲ့ရတယ်။ဒါပေမဲ့ဒီကြေကြေပြင်းပြင်းလုံနိုင်တာတော့ဒီနှစ်ကပထမဆုံးပဲ။နေ့စဉ်နေ့တိုင်းတော့ဒီလိုဒီနေ့ဒီရက်တွေဆိုရင်ကျွန်တော်တို့ဟိုမိဆက်ရလူလေးတွေပြည့်စုပြီးတော့မိဆက်ရအကြောင်းလေးတွေမှာပဲတည်ဆုံသွားတဲ့လူတွေအတွက်ကျွန်တော်တို့ကုသကောင်းမှုတွေလုပ်ခဲ့ကြတယ်။ဒါပထမဆုံးအကြိမ်ပါ။တော့ကျွန်တော်တို့ဖြစ်စဉ်တွေအားလုံးကိုလည်းဒီအဓိကတော့အင်တာနက်မီဒီယာတွေကနေပြီးတော့မှခြေခြေပြန့်ပြန့်ကျွန်တော်တို့နိုင်ငံတကာရောလူမှုအဖွဲ့အစည်းအသီးသီးရောအားလုံးကိုကျွန်တော်တို့ဒီ message တွေပေးနိုင်ခဲ့ပါတယ်။ဘာလို့ဒီဖြစ်ကျွန်တော်တို့ဒီနေ့ဒီရက်ကကျွန်တော်တို့စာနာထောက်ထားနားလည်တဲ့အချင်းဒီမျိုးတွေအများကြီးကျွန်တော်တို့ရခဲ့ပါပြီနော်ဒီဖြစ်စဉ်ကြီးဟာမတရားထုတ်ခဲ့ကြတဲ့အဖြစ်မှန်ကြီးဆိုတာအများစုကလက်ခံယုံကြည်လာတဲ့အနေအထားကြီးတွေ့ရတယ်ဒီဘက်မှာရှိတဲ့မီဒီယာတွေဒီဘက်မှာရှိတဲ့အဖွဲ့အစည်းတွေနော်ပြည်တွင်းမှာရှိတဲ့နိုင်ငံရေးအဖွဲ့အစည်းတွေတော်တော်များများကလည်းဒီဖြစ်စဉ်ကြီးအားလုံးဟာမတရားမှုအင်ပနန်ကြီးကျယ်ရယ်ရာဇဝတ်မှုတခုဖြစ်ခဲ့တယ်ဆိုတာဒီနေ့ဒီအချိန်သူတို့ပို့ပြီးတော့တည်လဲတည်လာကြလက်လဲလက်ခံကြအဲ့ဒါကျွန်တော်တို့အောင်မြင်မှုပဲလို့ကျွန်တော်ပြောချင်။ဒါကြီးကကျွန်တော်တို့အနည်း20လုံးလုံးကျွန်တော်တို့လုပ်ခဲ့ပြောခဲ့ကြရတဲ့အချိန်မျိုးအဓိကအခမ်းအနားကျင်းပခြင်းကလည်းခုနကကျွန်တော်ပြောထားတဲ့အချက်လက်တွေအားလုံးနဲ့အကျုံးဝင်ပါတယ်